ောက်တွင်နက်ပြမူရောင်ဝေဝေလွင်လွင်ရာသီနွေဦးလေယုံမြူလိုပင်ရာပြင်းနပီးစီကအေးရေခုနာလျာမင်းကျေစုရှင်ညောင်ညိုပင်နဲ့တော့ရေအိုးစင်လူသားတွေမှမမြအတွက်ကိုမမမမရက်တည်နေတာမြင်ကြည်ကြည်နေနေချမ်းမြေစီကြောင်းနေပြီစခန်းတွေမှာပြင်းနွမ်းတွေချာပါစီခဏတာခွန်နာရတွေဘဝနှလုံးရွှေမဆုံးပြုံးကပါပြီသီကြောင်လည်းမဟုတ်ဗမာသင်းမွေးလည်းမဟုတ်ကြောင်ကာဗျာသင်းမွေးတော့ဖြစ်ပါလေဆိုတော့ကျွန်တော်နေမယ်ဓညင်းဒီဘက်လေးတော့ပါသေးတယ်အင်းအဲ့ဓညင်းဒီဘက်လေးကိုပါကြီးငါပြီတောင်းနဲ့လို့အမတို့လားအာအင်းတော့ကျန်အောင်စားမယ်တော့ကျွန်တော်ပစုံရယ်မုတ်ဖက်ရယ်ခွားသီးပေးသီးတော့ရှိကစုံရယ်သူစပက်ရှယ်စီမံထားတဲ့ညာသားသင်းမွေးတော့နေနဲ့စားမယ်ဆိုတော့စားပြီညာသားကာဗျာသင်းမွေးတော့哦。再往。真的要你把人不卖了。嗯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 。
不不算出了完保呢嗯谁都往哪三辆几家回去出吗出干嘛这么这么长工？这不叫长工，高手高。啊！不是，俺都是高了。这边他们要是吧嗯老三的家里我就不知道他一年不办了我觉得他啊大米大米我为什么刚软软了喂还要搬出来大碗太晚了大瓜大家好大家好哎呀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 哎龙章嘛多比拿章嘛龙章龙章龙章嘛拿一个拿嘛拿嘛龙章嘛对没这样我不要家里买我不要插保的嘛我不要
ကိုယ်ကကိုချက်ကိုယ်ကလုတ်ကိုယ်ကစားထိုင်နော်။နော်လူမှုလေးစားပါသိချင်းနောက်တဲ့ဘာလေးများကျွန်တော်စားစီချင်တယ်မရှိလို့ကျွန်ကိုမမမန်းသွားပြီးကြပါအောင်နော်ဆိုတော့ကျွန်တော်ကလည်းရမ်းချက်တယ်ပါလေ။ဟုတ်ကဲ့။